မ်ဘာဖြစ်လို့ဘာလို့မယုံတာသိလားဒီနေ့ကစီးပွားရေးချင်းနေကောင်းမကောင်းသိတာပတ်စံမတွေ့အောင်ပန်းကုန်းနေတယ်အေးအကောင်စီအိုက်ဒီယာကိုဘွားကိုနားလည်လိုက်လေဒါကအကြောင်းရှိအားကြောင့်ဩပတ်စံဆိုရင်အများမြင်ရမသိတော့ဘူးငါတို့မင်းသားလေးပတ်စံပေးရတာဒါအများမြင်မှာ live ပေါ်မှာမသိတော့ဘူးအဲ့တော့အချစ်ပန်းကုန်းလေးတွေချမယ်ဆိုပြီးတော့ပန်းကုန်းလေးတွေချတာရတယ်ညီလေးစကားနဲ့ညီလေးပဲမသိတော့ဖြုတ်ရောက်နေကုန်ဖြုတ်ချစ်လို့ပန်းကုန်းတွေချတာလက်ခံနေတို့ပေမဲ့ပန်းကုန်းချတာကမင်းသားနဲ့မတူတော့ဘူးအချင်းကြီးတွေတူနေတယ်ဒါမှတခါပြေးတယ်အကြကဲရှင်မင်းစမယ်ကျေးဇူးများကြီးတင်ပါတယ်โอเคအမတို့တခုတော့စီစဉ်ဆွဲပြီးတော့မနေ့ကျရင်ဆန္ဒFacebook ကဒီလိုစီစဉ်တာတော့ဘာလို့တစည်းထပ်ငါပေးရမတို့ဆူချတဲ့ပစ္စည်းကိုတတ်တဲ့သွားဘူးအမေ Facebook တော့ငါပေးအောင်ပဲကဲဘုဒ္ဓရှင်ဆွဲကြလို့တချင်းတိကလေးအိမ်ငိုင်းတချင်းတိကလေးကိုလေဟေးအိမ်မဟုတ်ဘူးပွဲကိုရောက်နေတာအိမ်မဟုတ်ဘူးဟိုဘက်ကငါမိတိတ်တိတ်ချစ်လေးတို့အိမ်ဒီဘက်ကငါမိတိတ်တိတ်အောင်စဘူးတို့အိမ်ဒီဘက်ကငါမိတိတ်တိတ်မိပြလို့မိန်အဲ့လေမိမမချစ်မီဒီမော်ဒီလာရတော့ဒီကိုကြီးမကြိုက်တာပွဲကြည့်တာလည်းရှင်းကြတော့ရှိတယ်နောက်ဆိုရင်ကြီးကြအောင်ဟိုပတ်စာတွေတော့စားချင်းမင်းရဲ့ငယ်နာမရမတော့ဆိုင်တယ်။ဘာလဲလို့။โอเคလုံးနေလေးနေလိုက်။ဘယ်လိုရှော့။ရှော့မယ်ပြီးရင်ရှော့။ဒီ။ငါတို့အဲ့လိုရေးကြီး။မင်းကလည်းထားကြည့်တော့ဒီကြတယ်။ဟုတ်ဘူး။ငါတို့လည်းအားနာ။မဟုတ်ဘူးသူကမနေ့ကလည်းဖြစ်ပါသလို။ဒါအိမ်နဲ့စိတ်ဆိုးတော့လည်းအိမ်။ဘာလို့လာကြည့်အောင်။အိမ်မှာသူကမကြောက်တော့ဘူး။မင်းလည်းဟိုမဟုတ်တော့နဲ့ပြောလို့မကောင်းဘူး။ဒါကတော့ကျွန်တော်တို့ကဖတီမာဟာကြီးစားဖို့အတွက်ပါ။ဘာလို့ကျွန်တော်မင်းသားအရန်သနာနေတာဒီမှာပန်းတွေတညာလို့ဆူချဖို့ဆိုပြီးတော့ညာတဲ့နဲ့ရေခဲစိန်နာတာအခုကျတော့မင်းသားလည်းဘင်းရဲ့ဒီလိုဖြစ်နေဇက်ခိုင်ယာရီဥရုအန်တူပြီးတော့လာပြီးအောင်စုဖို့ချစ်လို့ဟုတ်တယ်ဒီထဲမှာလေအသက်ကြီးတဲ့လူတွေတော့နည်းနည်းလေးပြောချင်တယ်ဘာဖြစ်လဲအန်တီတို့60ကျော်90ဒီပေါ့ဘာဖြစ်လဲဒီအောင်စုဖို့ရမ်းချစ်ပြီးတော့တော်တကြားလုံးဒုက္ခခံနေတာတရားဝက်တာအဲ့လိုဒုက္ခခံရင်လေသိလားတောတာပန်နေဖြစ်သွားမှာသိလားဘာလို့ဘာဘူးဒီလောက်အေးနေတာနော်
ဒီမလေးဘာရောတစ်ဖက်ကပေါ်တင်ထားပါ ဘုံလေးအဲ့စက်တိုင်းလူစက်တိုင်း ကျန်းအောင်ချာ ဟောဘူးစက်တိုင်း ချိုးရပြောမလို့ ဒီတဲ့ဆိုတော့စက်တိုင်းတော့ဘုံမပြောတယ်ဆောင်းလို့လောင်းတဲ့ဒီမှာမေပြန်တို့ကိခေါင်းမှာဘာလို့ဘူကြီးကပေါက်နေရတာတော့တဲ့စက်တိုင်းလောက်ထားပါတယ်ဆိုမှဘူကြီးပေါက်နေလားလို့ ချစ်တယ် စားတော့တယ်နော်စီကန်းနေရှိရနော် ဘူးမှမစားဘူး